ဆာလံချံခန်းကြီး129အငယ်1မှ2ဒါဝရဖျားသည်အိမ်ကိုဆောက်တော်မူလျင်ဆောက်တော်သူတို့သည်အချင်းဤလှုပ်ဆောင်ကြ၏ဒါဝရဖျားသည်မြို့ကိုဆောက်တော်မူလျင်ကင်းဆောင်တို့သည်အချင်းဤဆောက်ကြ၏စောစောထလျက်ညနေတိတိုင်းအောင်မအိပ်ဖဲနေလျက်ပင်မန်းစွာအစာစားလျက်နေတော်လဲအကျိုးမရှိအိပ်ပျော်ရသောအခွင့်ကိုချစ်တော်မူသောသူအားအမှန်ပေးတော်မူ၏အငယ်၃မှ၅ဖွားမြင်သောသားသမီးတို့သည်ထာဝရဘုရားဆုချ၍ပေးသနာတော်မူသောအမွေဥစ္စာဖြစ်ကြ၏အသက်ပြိုစင်ဖွားမြင်သောသားသမီးတို့သည်သူရဲ့လက်၌ရှိသောမြားကဲ့သို့ဖြစ်ကြ၏မိမိမြားတော်ကိုသူတို့နှင့်ပြည့်စေသောသူသည်မင်္ဂလာရှိ၏သူတို့သည်ရှက်ကြောက်ခြင်းမရှိရန်သူတို့ကိုတကားဝ၌စီးတားကြလိမ့်မည်